ရိသတ်များအားလုံးပဲမင်္ဂလာပါ N25 မြန်မာ Audio Book Channel မှာကြိုဆိုပါရစေ။ကြည့်ရှုသူပရိသတ်တွေကိုခုတစ်ခါမှပြပြပေးမှာတော့စာရေးဆရာရှင်ဦးတောင်ရေးသားချတဲ့စက်ကူမီအိမ်သုံးလုံးထွန်းသောအိမ်ဆိုရက်ဝတ္ထုလေးပြပြပေးမှာဖြစ်ပါရှင်။ပရိသတ်များရှင်ဝတ္ထုလေးကတော့တရုတ်ပြည်မှာဗြိတိရှားပိုင်ဟိုတယ်ကြီးတွေမှာရှိတဲ့တရုတ်အစီအခံတွေနဲ့တရုတ်ပြည်သူသမ္မတနိုင်ငံအတွင်းတခြားမြို့တွေမှာရှိတဲ့ဟိုတယ်အလုပ်သမားတွေကအများကြီးပဲခြားနားမှုရှိတယ်ဆိုတာကိုတွေ့ရှိရပါတယ်။တရုတ်ပြည်သူသမ္မတနိုင်ငံအတွင်းမှာရှိတဲ့ပီကင်း၊ကွမ်းတုံ၊နန်ကင်း၊ဟန်ချောင်၊မုကဒင်အစားရှိတဲ့မြို့ကြီးတွေမှာရှိတဲ့ဟိုတယ်အလုပ်သမားတွေကဧည့်သည်တွေကပေးမဲ့တစ်ကိုမျှော်လင့်ချက်မထားတာတကြောင်ဧည့်သည်တွေကိုသခင်အဆင့်တန်းချပြောမှမိမိကိုယ်ကိုခိုင်းစီခံဆိုပြောမှနှိမ့်ကြတဲ့စိတ်သဘောထားမျိုးမပိုက်ကြတာတကြောင်ကြောင့်ဧည့်သည်တွေကိုစူးကြုံနှိမ့်မြင့်အစစ်တန်းခွဲခြားတဲ့လက္ခဏာမရှိဘဲနဲ့အလုဝတ္တရားကိုမမှန်ကန်ကန်တက်တက်ရက်ရက်ဖြစ်ဖြစ်လက်လက်ဆောင်ရွက်ကြတယ်။အစီခံဆိုပြောမှဒူးထောင်မတက်ဟန်လှုပ်ပြောမှအယူတည်ပြီးတာလည်းမရှိပါဘူး။တစ်အမြောက်အများပြီးနိုင်တဲ့တတိဧည့်သည်တွေကအခွင့်အရာတွေကိုကြိုက်ကောင်းမှလည်းကြိုက်မှာပါကျွန်တော်တို့ဖို့မှာတော့အစီခံရဲ့အထင်ကြီးကြီးခံရအောင်ဟန်လောက်ရတဲ့တာဝန်တစ်ခုပေါ့ရော့သွားတဲ့အတွက်ကြောင့်မလို့နေထိုင်ရတာတော့အလွန်တရာပဲလွတ်လပ်ချောင်းချီတယ်လို့သဘောပိုက်ခင်းမိပါတယ်။တရုတ်ပြည်သူသမ္မတနိုင်ငံအတွင်းမှာပရမောက်ဆုံးကျွန်ုပ်တို့ရောက်သွားတဲ့ကွမ်းတုံမြို့ဟိုတယ်လက်သမားတွေကိုမြင်လိုက်တာနဲ့တပြိုင်နက်ရန်ကုန်ဟိုတယ်တွေနဲ့ဟောက်ကောဟိုတယ်တွေမှာရှိတဲ့အစီခံတွေကိုတွေ့ကြုံခဲ့ဘူးတဲ့ကျွန်ုပ်ဖို့မှာတော့ခြားနာချင်းကိုကြွက်ခနဲတတိပြုမိလိုက်ပါတယ်။ကျွန်ုပ်ကတော့တင်မုံဦးပုံတံဆောက်လုပ်ထားတဲ့ဟိုတယ်ကြီးရဲ့ဦးချုံမှာတည်ရှိပြီးတော့အကောင်းဆုံးသောအခန်းတစ်ခန်းမှာနေရာချထားခြင်းခံရပြီးတဲ့နောက်မှာကျွန်ုပ်ရဲ့ကိစ္စချင်းငယ်ကိုဆောင်ရွက်ပေးမယ်ဟိုတယ်အလုပ်သမားတချို့ကိုအကဲခံမိပါတော့တယ်။သူတို့တွေထဲကအသက်30ကျော်လောက်ရှိတဲ့မိန်းမတယောက်မှာတော့ထူးခြားတဲ့မျက်နှာချားရှိတယ်လို့ကျွန်ုပ်ကတော့သတိပြုမိတယ်။အဲ့ဒီမိန်းမရဲ့မျက်နှာမှာအစဉ်ပြေပြောမှတနာကမရှိတယ်လို့ဆိုလောက်ပြီးမှလည်းတစ်တာနဲ့ပြုတ်လောက်ထားတယ်လို့မျိုးပဲပြုံးချင်းကြီးချင်းလုံးဝမရှိပျော်ရွှင်ချင်းဝမ်းနေချင်းလည်းမရှိဘူးဘလို့နီးနေမှပြောင်းလဲချင်းမရှိပဲတသမတ်ထဲတည်ငိမ့်စွာရှိနေတာတော့အထူးကိုဂရုစိုက်မိပါတယ်ကျွန်ုပ်တို့ကဝမ်းတုံမျိုးကနေပီကင်းမျိုးကိုလေးရင်ပြန်တဲ့ခီးစစ်ကြတော့ဝမ်းတုံမျိုးကမ္ဘာငိတ်ချင်ရဲ့အခန်းကော်မတီလူကြီးတွေကကျွန်ုပ်တို့ကိုစလဲတွေရဲ့တက်တာချောင်းချမှုကိုရှေ့ရှုပြီးတော့အင်္ဂလိပ်စာတက်တက္ကသိုလ်ကျောင်းသားတူကိုကျွန်ုပ်တို့နဲ့အတူထက်ပေးလိုက်ပါတယ်။နေလယ်နန်းနိုင်ရဲ့အချိန်မှာကွမ်းတုံလေးပြန်ကွင်းကနေထွက်ခွာလာတော့အရီတက်ကတူចောင်းသားကလေးပြန်ပေါ်မှာကျွန်ုပ်နဲ့အတူထိုင်ပါတယ်။ဆရာကြီးသခင်ကိုရောမိုင်းတော်ဖွဲ့ကပီကင်းကိုရောက်နေကြပြီဖြစ်တဲ့အတွက်ဒုတိယခေါင်းဆောင်ဖြစ်တဲ့ကျွန်ုပ်မှာအဲ့ဒီအဖွဲ့ငယ်မှာခေါင်းဆောင်ဖြစ်တယ်လို့တက်ကတူចောင်းသားကကျွန်တော်နဲ့မခွဲခွာတော့ပဲကျွန်ုပ်မေးမြန်းသမျှကိုတွတ်တွတ်လဲ့နဲ့ဖြေဆူပေးပါတယ်။လေးပြန်ပေါ်မှာကျွန်ုပ်တို့ကကွမ်းတုံမျိုးနဲ့ပတ်သက်ပြောမှထွေရလေးပါမင်းမြန်းဖြေဆူကြပြဲနောက်မှာကျွန်ုပ်ကဘုတ်တင်မှာလှုပ်လှုပ်တဲ့မိန်းကလေးကိုတတိယဓာတ်နဲ့ပဲသူ့ကိုမင်းမြန်းပါတယ်။ကံအန်းလော်စွာပဲအဲ့ဒီမိန်းမမှာနောက်ကျောင်းရာဇဝင်ကြောင့်ကွမ်းတုံအမျိုးသမီးတွေထက်ကနမေကြီးတယောက်ဖြစ်တော့တက္ကသိုလ်ကျောင်းသားအဲ့ဒီမိန်းမအကြောင်းကိုအသေးစိတ်သိထားပြီးပဲဖြစ်ပါတယ်။ဒီတော့ကျွန်ုပ်ကသူ့အကြောင်းကိုပြောပြဖို့အတွက်တောင်းပန်တာနဲ့ပဲကျောင်းသားကလည်းအာရပါရကိုပြောပြနေတာပေါ့။ကျွန်ုပ်မှာចောင်းသားရဲ့နာမည်နဲ့မိန်းကလေးရဲ့နာမည်ကိုမှတ်မှတ်မိပြီမဲ့လဲအဖြစ်အပျက်မှာမိနိုင်ဖွယ်ရမရှိအောင်ထူးခြားနေတဲ့အတွက်ကောင်းမွန်စွာမှတ်မိတဲ့အတိုင်းဝတ္ထုသွားအနေနဲ့ပဲအခုလိုရေးသားဖော်ပြလိုက်ပါတော့မယ်နော်ကွမ်းတုံမျိုးရဲ့လမ်းတွေကတရုတ်နာမည်တွေမှာအများဖြင့်ရှည်လျားစွာမဲ့ခေါ်ထားကြတာဖြစ်တဲ့အတွက်သစ္စာတရားကိုချစ်ချင်းလို့ခေါ်တဲ့လမ်းမကြီးကတခြားလမ်းတွေထက်ရှည်လျားပြီးတော့အလွန်ပဲစီကားရှုပ်ထွေးတဲ့ရက်ွက်တွေကိုဖြတ်တန်းဆောက်လုပ်ထားတာပဲဖြစ်ပါတယ်။လမ်းချင်းကလေးတွေအားလည်းအဲ့ဒီလမ်းမကြီးနဲ့ဆက်သွယ်လဲရှိတာဖြစ်တဲ့အတွက်လမ်းကြားတွေနဲ့တခြားသောရင်မျိုးမျိုးကမြမကြီးတဲ့ကိုမျက်လက်တက်ကလေးတွေစီးဝင်လာတယ်လို့မျိုးပဲ။လမ်းမကြီးတဲ့ကိုအစင်မပြတ်ဒရက်ဆက်ဝင်လာကြတယ်။ဒရက်ဆက်ဝင်လာကြတာတော့စီးကားတဲ့လမ်းမကြီးကိုတူပြောမှစီးကားအောင်ဖြစ်ဆွနေတာပါ။လမ်းမကြီးကိုမျက်နှာမူလဲရှိတဲ့တိုက်ကြီးတွေမှာတော့ဂျပန်ပုံထိပ်ပြီးမပြည့်နိုင်သေးတဲ့အဆောက်အုံအနှဲငယ်တွေကလွဲပြီးအရက်ကိုမြမကြီးကျေကြပေမဲ့လေအဲဒီတိုက်ကြီးတွေရဲ့နောက်မှာစင်ရသာရက်ွက်တရတော့ပူအိုက်သေးငယ်ပြီးပေရင်ညက်ပတ်နေတဲ့အဆောက်အုံတွေမှာငချင်တိတ်တလိုမျိုးပဲစင်ရဲစွာနဲ့ပဲကြက်ခဲလေးရှိနေတာပါတစ္ဆာတရားကိုချစ်ချင်းလို့ခေါ်တဲ့လမ်းမကြီးကိုကန့်လန့်ဖြတ်တဲ့တခြားလမ်းကျယ်တစ်ခုရှိတော့အဲ့ဒါတော့
တောချက်ကလေးလမ်းလို့ခေါ်ကြပါတယ်။အဲဒီလမ်းကျင်တစ်ခုတွေ့ဆုံတဲ့နေရာမှာပီတရားခန့်အဝေးကလမ်းကျင်ကလေးတစ်ခုရှိပြန်တော့အဲ့ဒါတော့အာကာသမြင်လမ်းကြားလို့လည်းခေါ်တယ်။အဲဒီလမ်းကြားမှာတရုတ်ခမောက်ခက်ကြီးကြီးဆောင်တဲ့ခီးတဲ့နှစ်ယောက်ကအဲဒီလမ်းပေါ်မှာဆုံးမိမယ်ဆိုရင်တော့ခမောက်ချင်းမတိုက်မိစေဖို့အတွက်ဥကောင်းတွေကိုစောင်းငဲ့ပြော်မှာတင်းရှောင်ကြတယ်။လမ်းချားတွေတောင်အဲဒီလမ်းကျင်းပေါ်မှာကူတန်သွားလာကြတော့မရှိပါဘူး။အာကာသမြင်လမ်းမှာရှိတဲ့အိမ်တွေကပတင်းပေါက်တွေနဲ့ဝရန်တာတွေဆောက်လုပ်ထားတဲ့ပုံအဆန်းကျေတာကြောင့်မလို့အိမ်တွင်းမှာနေထိုင်ကြတဲ့အိမ်သူအိမ်သားတွေမှာတော့တအိမ်ကတအိမ်ကိုခင်းလင်းပြင်းပြင်းနိုင်တဲ့အတွက်ကြောင့်မလို့သူတိတ်လျှို့ဝဲခြင်းတော့မရှိဘူး။ဒီလိုနဲ့ပဲအိမ်သူအိမ်သားချင်းချင်းတန်းရှာတာ၊ချက်ပြုတ်ကျော်လွန်တာ၊ငရုတ်သီးထောင်းထုတာစတဲ့အိမ်တွင်းလှုပ်ကိုင်မှုတွေကိုတအိမ်ကတအိမ်ကိုမြင်နိုင်တယ်။ညချိန်တွေမှာလည်းစားစရာရောင်းတဲ့ဈေးတွေကမိမိတို့ရဲ့ကုန်စည်ကိုဟစ်အော်ရောင်းချတဲ့အတန်၊ဝါးနှချမ်းကိုခောက်တဲ့အတန်၊စီတိုနှက်တဲ့အတန်စတာတွေနဲ့စူညံလဲရှိနေတာပါ။အသက်20ကျော်ရွယ်ရှိတဲ့မိမတယောက်ကလျောက်ကီးလို့ဆိုပါစို့လျောက်ကီးရဲ့မျက်နှာမှာအာကာသမြင်လန်းခြင်းတစ်လျှောက်ရှောက်လာနေတာပါလျောက်ကီးရဲ့မျက်နှာမှာစိတ်နှလုံးညှိုးနှွမ်းနေတဲ့မူယာနဲ့ညှိုးငင်းစွာရှိနေပါတယ်ရင်ခွင်ထဲမှာတလတာတတာရှိသေးတဲ့သမီးကလေးကိုအနီးနဲ့ထွေပြီးပွေပိုက်လျက်ရှိတော့သူ့ရဲ့ရင်သွေးမှာတရုတ်ပြည်သူသမ္မတနိုင်ငံပတီဆောက်မီကစိတ်ရသာအမျိုးသမီးတွေမကြာခဏဖြစ်တတ်တဲ့အဖေမရှိပဲမွေးဖွားခဲ့တာပဲဖြစ်ပါတယ်တညမှာတော့ဂျပန်ဘုံကျဲလီရင်တွင်လာတာကိုအချက်ပြီးတဲ့အုတ်အောတန်ပေါ်ထွက်လာတော့အရက်သူအရက်သားတွေကတမီးရေတားရေဘယ်သူဘယ်ဝါစသဖြင့်ပေါ့နော်ဟစ်အော်ငေပြော့ဒီနေရာကနေဟိုနေရာဖယူဖယဲကစင့်ကလျာပြေလွာကြတဲ့အချိန်မှာကတိကရာလောက်ပြာအုပ်ကြီးပြန်ဝဲနေတယ်လို့မျိုးပဲတီဝီဝီမီတဲ့ကြောင်ဘက်ဖွဲတန်ကြီးကနီးကက်တထက်နီးကက်ပြီးမြည်ဟိန်လာပါတော့တယ်အာကာသမြင်လန်းခြင်းမှာအထူးသဖြင့်ကျင်းမြောင်ရတဲ့အချိန်မှာလူရည်သူထက်ပြုတ်သိမ့်လျက်ရှိတာကြောင့်မလို့ကြောက်အားလက်အားနဲ့ပဲကာကွယ်ရေးကျင်းတွေကိုပြေးကြတဲ့အရက်သူရက်သားတွေမှာတယောက်နဲ့တယောက်တိုက်ပြီးတော့အလဲလဲအခွဲခွဲရှိကြတယ်။အဲ့ဒီအတော့အတွင်းမှာဂျပန်ဘုံကျဲလီရင်တွေကဥကောင်းပေါ်ကိုရောက်လာပြီးတော့မှဘုံတွေကျဲချလျက်ရှိတော့မြေပြင်အပြစ်တဲ့အမြောက်တန်တွေလေရင်ပြန်တွေကနေပြစ်တဲ့ဆက်တနက်တန်တွေဒီနေရာဟိုနေရာတွေမှာပောက်ကွဲနေတဲ့ဘုံတန်တွေကငရေအိုးပွက်တယ်လို့မျိုးပဲကျွတ်ကျွတ်ညံလျက်ရှိနေတာပါ။အဲ့ဒီချိန်ကကွမ်းတုံမြို့ကြီးမှာကာကွယ်ရေးအတွက်စီစနစ်ကျအောင်ပြင်ဆင်ထားခြင်းမရှိတာကြောင့်မလို့ဂျပန်လေယာဉ်တွေကမြေပြားနီးရန်ချတဲ့လေယာဉ်ပြင်ပစ်အမြောက်လောက်ကိုမဖြိုကျဘဲနဲ့မြေကြီးပေါ်မှာအေးအေးဆေးဆေးဘုံကျဲချလဲရှိနေတာပါအာကာသမြင်းလမ်းကျင်းပေါ်မှာရေသွေးကိုပိုက်ပြောမှလဲလျှောက်လာတဲ့လျောက်ကြီးကကောင်းကင်ကကျလာတဲ့ဂျပန်ဘုံတွေကိုမိမိရဲ့ရေသွေးမထိခိုက်စေဖို့အတွက်အကာအကွယ်ပေးတဲ့အနေနဲ့တမင်းကလေးပေါ်ကိုမိမိကိုယ်ကိုဂိုင်းညုတ်ပြီးတော့မှဖုံးကွယ်ရင်းခူလုံဖို့အတွက်နေရာကိုကြည့်ပါတယ်။အဲ့လိုရှိနေတဲ့အချိန်မှာမြင်းကလေးပြင်းစွာလှောက်ခါနေတော့နားကွယ်မတက်မြင်းဟိန်းနေတဲ့အတန်ကြီးဖြစ်ပေါ်လာပြီးတော့မှမြုံမုံတွေတက်သားအတူအဆတွေအင်္ဂရီနဲ့အောက်ခဲအစာရှိတာတွေကလျောက်ကြီးရဲ့ပဝင်းကျေတဝိုင်းမှာဖွာကနေပြန်တက်လာတဲ့အတွက်ကြောင့်မလို့မိုးကောင်းကြီးကိုမမြင်နိုင်အောင်ရှိတော့တာ။အတူအဆတွေကလည်းကောင်းကြီးကနေမြေပြင်ကိုပြန်ကျပြီးတော့မှခင်းလေးပြင်ရှိတဲ့အခါမှာလျောက်ကီးကရေပတ်နဲ့ဖုံးအုပ်ထားတဲ့ရေသွေးကိုကြည့်လိုက်မိတာနဲ့ပဲအလက်တကြားအော်ဟစ်လိုက်ပါတယ်။လျောက်ကီးရဲ့သမီးကလေးဖွားမြင်တဲ့အဖြစ်ကိုရက်ွက်သားတွေကသိတော့မသိလိုက်ကြပါဘူး။ဘာလို့လဲဆိုတော့လျောက်ကီးမှာလျှောက်ကြားမရှိတဲ့အတွက်တိတ်တဆိတ်မွေးဖွားရတဲ့အပြင်ရက်ွက်သားတွေမှာဂူတဲကိုခိုးအောင်နေတဲ့လေးနှုတ်လေးလိုမျိုးပဲလွန်စွာကိုပြုတ်တိတ်နေတော့တယောက်နဲ့တယောက်ဂယုမဆိုင်မိနိုင်အောင်ပဲရှိနေကြတာပဲဖြစ်ပါတယ်။ကျင်းဝါဆိုတဲ့သူမှာတော့လက်ဝဲပဲမျက်လုံးမှာဖန်မျက်စိတက်ထားတော့ပြူးကြကြောင်ကြည့်တတ်တဲ့သူကြောင့်ဖြစ်တဲ့အတွက်အဲ့ဒီသူကဂျပန်တရှိုးဖြစ်တယ်လို့မရှိနွမ်းပါသူတွေထဲကတစ္ဆဖောက်ရှာပေးကြဖြစ်အတုံးအတန်ကိုကြွယ်ဝလျက်ရှိနေတာပါကျင်းဝါကမကြသေးမီကစပြီးတော့လျောက်ကီးကိုအကဲခက်လဲရှိတော့လျောက်ကီးရဲ့ညှိုးငယ်နွမ်းချိနေတဲ့အမူအရာကိုမြင်ရတဲ့အခါမှာငွေရရင်ဘာမှမစိုးလုံမဲ့မိန်းကလေးတောင်းဆိုပြောင်းမှအကဲဖြတ်တယ်ဒီလိုနဲ့ပဲကျင်းဝါကလျောက်ကီးကိုချီးကပ်လာတယ်ကျင်းဝါကဒင်းကားတွေထည့်ထားတဲ့အင်ကြီးကိုပုတ်ပြတဲ့အခါမှာလျောက်ကီးကစကားပြေမရဘဲနဲ့ကြောင်တောင်ငေးကြည့်နေတာပါကျင်းဝါကမျက်လုံးကောင်းတစ်ဖက်မိတ်ပြတော့မျက်နှာချိုသွေးတဲ့အခါမှာလဲလျောက်ကီးကမတုံမလုံငေးပြောမှကြည့်နေမိတာငွေလိုချင်တာလားရွှေဒင်းကားလိုချင်သလားငွေဆက်ကူမဟုတ်ဒင်းကားပေးမယ်အဝတ်ကကောင်းဝယ်နိုင်တယ်စံပြုတ်ကကောင်းစားနိုင်တယ်ဘဲကင်ကြိုက်သလားဝက်သားကင်ကြိုက်သလား
အခုချက်ချင်းစားမလားစားတဲ့ဖြစ်ပေါ့နော်ကျင်းဝါကမြူးတဲ့အခါမှာလျောက်ကီးကထမင်းစားတာကြောင့်လားမသိဘူးသူခိုင်းမဲ့သဘောကိုသိလို့တဲ့ပုံစံနဲ့ကျင်းဝါရဲ့မျက်နှာကိုသူကကြည့်လိုက်သေးတယ်ဒီတော့ကျင်းဝါကလွယ်လွယ်လေးပဲအားကြီးကိုတက်တာတဲ့လှုပ်ပဲဟော့ဒီလိုလှုပ်ဟော့ဒီလိုရှိုးအဲ့လိုဆိုပြီးမိချစ်ဘူးတလုံးကိုအိတ်တဲကနေထုတ်ပြီးမိချစ်ဆန်နဲ့ချစ်ပြနေတာပါအဲ့နောက်မှာကျင်းဝါကလျောက်ကီးကိုစဉ်းစားချိန်ပေးအောင်မင်းဆိုတဲ့အချက်နဲ့ထွက်ခွာခဲ့ပါတယ်။အဲဒီညမှာလျောက်ကီးကလမ်းသွားလမ်းလာတွေနဲ့ရှုပ်ရှက်ခတ်နေတဲ့လမ်းချင်းကလေးတစ်လျှောက်မှာတကူရဲလမ်းလျှောက်သွားနေတဲ့အချိန်ကျင်းဝါပြောတဲ့စကားနဲ့ပတ်သက်ပြီးတော့မှသူကစဉ်းစားတယ်။ဝမ်းတုံမြို့ကြီးမှာညအချိန်ဆိုရင်လည်းမအိပ်ကြသလိုတကောက်ကြောပြီးမဲ့လည်းလူသွားလူလာတွေနဲ့ပြည့်နေနေပြီးတော့မှစူးညံနေတာပါ။နှစ်နိုင်ပြည့်တစ်ချက်လက်ချက်ရှိတဲ့အချိန်မှာတော့နည်းနည်းလေးတော့အတန်ဆဲသွားတယ်လို့ဖြစ်သွားပြီးမဲ့လည်းအယုံတက်လူနီးတာနဲ့တပြိုင်နဲ့မနဲ့စွန်စွန်စားတက်တဲ့စံပြုတ်တဲ့ဤကြကွေးတဲ့စားသဖြင့်အုတ်တုအုတ်တုဖြစ်လာတော့တာ။နွမ်းပါနေတဲ့ရက်ွက်တွေမှာလူတိုင်းအိပ်ဖို့အတွက်အဲ့ရနီးရလုံလောက်စွာမရှိတာကြောင့်လို့စင်ရတာအလုတ်တမားတွေကအလဲနဲ့အိပ်ကြတယ်။နေဝင်ချင်းအနေတကောက်အထိအိပ်ရတဲ့သူတွေကတကောက်တိုင်တန်းနဲ့တပြိုင်နဲ့အိပ်ရကဖယ်ပေးကြရပါတယ်။ညအုပ်ပိုင်းမှာလမ်းလျှောက်နေခဲ့ကြတဲ့သူတွေကလည်းအဲ့ဒီနေရာကိုဝင်ပြီးတော့မှအိပ်ကြတယ်။ဒီတော့စစောပိုင်းကအိတ်ကြတဲ့သူတွေကအိမ်ထဲမှာနေစရာမရှိတဲ့အတွက်လမ်းကိုထွက်ပြောင်းမှပတ်စံပါတဲ့သူတွေကဝယ်စားတာပတ်စံမရှိတဲ့သူတွေကအသူတစ်ပါးစားတောက်နေတာကိုသိရကြကြတာလျောက်ကြီးမှာတော့ညောက်ပိုင်းကအိတ်ရတာဖြစ်တဲ့အတွက်တကောင်ကလေးကအိတ်ရနဲ့ခွာပြီးဝမ်းဟာဟာနဲ့စံပြုတ်ဆိုင်တွေရှိမှခောက်တုတ်ခောက်ပြန်လမ်းလျှောက်လဲရှိတော့အာယုံတက်ချင်းမှာဂျင်းဝါနဲ့ဖွာကနေစုံမိပါတယ်ဂျင်းဝါကပြောပါတယ်ဘဲနယ်လေမိန်းကလေးဘိုက်တရားမစားအောင်လားရွှေတင်းကယူမလားလိုချင်တာရနိုင်တယ်အဲ့လိုမေးမြန်းနေတဲ့အချိန်စံပြုတ်ဆိုင်တဆိုင်ကဝက်ဦးချောင်းกินတဲ့အနက်ကလျောက်ကြီးရဲ့နှာခေါင်းထဲကိုတူးဝင်သွားတာနဲ့ဘိုက်ထဲကအစာမရှိတဲ့လျောက်ကြီးကသေရည်တွေကျနေပါပြီမိချစ်ချစ်မင်းကောင်းပြီအာကာသမြင်လန်းခြင်းတွေကစက်ကူမီအိမ်သုံးခုထုံးတဲ့အိမ်ကိုလာခဲ့တကားအဖွဲ့ဒီကထစ်ပေါ်တက်ခဲ့အဲ့ဒီညတနိုင်တိတိမှလာခဲ့ကျွန်တော်စောင့်နေမယ်အဲ့ဒီနောက်မှာလျောက်ကြီးနဲ့ကျင်းဝါတို့ခွဲခွာသွားကြပါတယ်။အိုင်ညာ၁၇နိုင်ခွဲချိန်မှာလျောက်ကြီးကအာကာသမြင်လန်းခြင်းကလေးတစ်လျှောက်တကူတည်းရှောင်နေပါတယ်။တငယ်တစ်ယောက်ကတိုက်ခန်းတစ်ခန်းရှိမှာပြက်ဆောင်တီးလဲရှိနေတာပါ။ရှင်းနာစီမှာတော့အိမ်သူအိမ်သားတွေကဝက်ကောင်လုံးကျော်ဘေးကောင်လုံးကျော်စတာတွေကိုစပွဲပေါ်မှာတက်ခင်ပြောင်းမှအိမ်ရှိမှာကြောက်တွေကိုမီးပုံတိုက်ရဲ့အတွက်တဖြတ်ဖြောင်းနဲ့မီးလဲရှိနေတာပါ။လျောက်ကြီးကအဲ့ဒီတိုက်ခန်းကိုကျုံလွန်ပြီးတဲ့နောက်မှာဒုတိယထက်မှတ်ရှိတဲ့ပရင်ပေါက်၃ပေါက်မှာစက်ကူမီအိမ်၃လုံးထွန်းချတဲ့တိုက်ခန်းကိုတွေ့အောင်ရှာပြီးမှပဲအချိန်မကျသေးတာနဲ့ပဲစောင့်နေခဲ့တာဖြစ်ပါတယ်။စနနိုင်ထူတာနဲ့တပြိုင်နက်လျောက်ကြီးကလေကားရင်းမှာစိတ်ယုံလောက်ပဲစိတ်ထားတဲ့တကားကိုတွန်းဖွဲ့ပြီးအောင်မှလေကားတစ်လျှောက်တက်သွားပါတယ်။လေကားပေါ်မှာမောင်လေးရှိနေတဲ့အတွက်လက်ရံကိုဆမ်းပြီးမှတည့်ရတယ်။ဒုတိယထက်ကိုရောက်တဲ့အခါမှာလျောက်ကြီးကမောင်နေတဲ့အခန်းတစ်ခန်းကိုဝင်သွားတော့သူစုံတယောက်ကိုမမြင်ရပေမဲ့လည်းအခန်းထဲမှာလူတွေရှိနေတယ်ဆိုတော့ကိုရောစိတ်ထဲကနေသူကသိတယ်။ဘာလို့လဲဆိုတော့ဖြင်းချင်းစွာလှောက်ရှားတာကအဝတ်တွေကနေတရှဲရှဲမြည်တဲ့အတန်တွေနဲ့တစ်ချက်ချက်မှာချောင်းဟနေတဲ့အတန်ကြားရတာကြောင့်ပဲဖြစ်ပါတယ်။ချိန်ဆိုထားတဲ့ချိန်ကတော့ရောက်ခဲ့ပါပြီ။အဲ့ဒီတစ်ခဏမှမောင်မိုက်ကြီးတဲ့မှာကျင်းဝါရဲ့အတန်ကမျက်စိမိတ်ချာနော်ဖွင့်ကြည့်ရင်တန်ပူရှိတယ်။နားလေကြသလား။တခါကြည့်မိရင်နောက်တိုက်ပြောမှမကြည့်နိုင်ပါဘူး။အဲ့လိုပြောလိုက်တဲ့အတန်ကိုလျောက်ကြီးကြားလိုက်ပါတယ်။ဒီတော့လျောက်ကြီးကကျန်းပြပေါ်မှာဒူးတုပ်လေးခြိုင်ပြောမှမျက်စိနှစ်ဖက်ကိုအုပ်မိုးထားလိုက်ပါတယ်။အဲ့ဒီအတောတွင်းမှာခြေသံတွေကြားတော့လူတယောက်နှစ်ယောက်ကတခြားလူတွေရဲ့မျက်နှာတွေကိုလက်နှိပ်တက်မိနဲ့ထိုးကြည့်တယ်ဆိုပြောမှလျောက်ကြီးကကြည့်ရတာမိမိရဲ့မျက်နှာမှာအလင်းရောက်ထိုးလာတော့ပါးပြင်မှာနှွေကနေဖြစ်သွားတာကိုသိလိုက်ရခြင်းအဖြစ်မိမိကိုစုံစမ်းတာဖြစ်တဲ့အတွက်မျက်စိပွင့်သူတွေတွေ့ရင်မျက်လုံးကိုထိုးဖောက်ပေးမယ်တံမြားဖြစ်မယ်ဆိုတာကိုလည်းလျောက်ကြီးကသိရတာပေါ့အဲ့ခဏမှလျောက်ကြီးမသိတဲ့အတန်တစ်ခုကဒီမျက်နှာကျွန်တော်မြင်ဘူးပါတယ်လို့ပြောတော့ကျင်းဝါရဲ့အတန်နဲ့ကျွန်ုပ်လူပါဆိုပြောမှပြောလိုက်တဲ့အတွက်လျောက်ကြီးရဲ့မျက်နှာမှာတမီးရောင်ရုပ်သိမ်းသွားပြောမှအပူချိန်မှလည်းယော်ကီရဲ့ပါးကနေခွာသွားပါတယ်သိမ့်မကြမီမှာပဲလျောက်ကြီးကရှက်ကနေမြည်တဲ့အတန်နဲ့တူဝေဒနာပြင်းထန်ခံစားနေရတဲ့အတွက်အလက်တကြောင်အော်ဟစ်လိုက်တဲ့အတန်ကိုကြားရပြီးတဲ့နောက်မှာတန်းပေါ်ကိုလူရဲ့ကိုလုံးကြတန်တွေကလည်းကြားလိုက်ရတယ်ယောက်ကြီးကမျက်စိဖွင့်ကြည့်တဲ့ဆန္ဒပြင်းထန်ပေမဲ့လေဘီအန်ရီကိုတီးတော့စုံမိတ်ထားလိုက်ပါတယ်။နောက်ဆုံးမှာတော့
လူစစ်စေးတဲ့အလုပ်ပြီးရင်တော့ကျင်းဟွာရဲ့အတန်ကမျက်စိဖွင့်နိုင်ပြီလို့ပြောလိုက်တာပဲဖြစ်ပါတယ်။လျောက်ကီးကမျက်စိဖွင့်ကြည့်လိုက်တယ်။ဒါပေမဲ့အခန်းမှာမောင်မဲနေတာပါ။ကျင်းဟွာကမုံမလင်းခင်လေးပြန်တွင်လာလိုက်မယ်။မင်းတို့ကမီးချစ်ဘူးနဲ့မီးကြီးတောက်တစ်ထောက်စီပေးလိုက်မယ်။ဘယ်နေရာမှာမီးကြီးတောက်ချွန်ကြီးရမယ်ဆိုတာကိုတယောက်စီပြောပြလိုက်မယ်။လေးတမ်းမကြားခင်ကို့နေရာကိုသွားပြောမှမီးကြီးတောက်နဲ့အသက်ဆောင်နေရမယ်။လေးပြန်တွေလာလို့မင်းတို့ခေါင်းပေါ်ရောက်တဲ့အခါမှာမိကြီးတောက်ကိုမီးနဲ့ရှို့လိုက်ရမယ်။မင်းတို့ကိုဘယ်သူမှမမြင်ရအောင်စိတ်ချ။လူတွေအားလုံးကာကွယ်ရေးကျင်းထဲကိုရောက်နေကြပြီ။မိကြီးတောက်ကိုမီးရှို့ပြီးထားရခဲ့။မြင်မြင်ပြေးဒီနေရာကိုပြန်လာခဲ့။ဒီနေရာမှာဘုံမချအောင်။မင်းတို့ကိုရွှေတင်းကားပေးမယ်တတိချာနော်။မြင်မြန်သာပြေးလာခဲ့ကြ။မိုးလေးခါနီးတိုင်အောင်ဘုံကျဲလိုက်မယ်။ဘုံကျဲမပြီးခင်မှာနေရာရအောင်လာခဲ့ကြ။ရွှေတင်းကားရရှိပြီးတဲ့နောက်မှာမြေစိတ်ကန်းကိုပြေးကြလေတစင်းကစောင့်နေလိုက်မယ်။အစိုးရကစုံစမ်းစစ်ဆေးနေတဲ့အချိန်မှာမင်းတို့ကိုလုံချောင်းအောင်ဝတ်ထားရမယ်။ငါတို့တချို့ကိုစောင့်ကြည့်နေတဲ့တချို့တွေရှိတယ်။မင်းတို့လက်ထက်မှာရွှေတင်းကားတွေ့ရင်စစ်လာဆေးလာလုံမယ်ဆိုလို့နောက်ထပ်အလုံးမရှိမချင်းမင်းတို့ကိုလုံချောင်းအောင်ဝတ်ထားပေးမယ်။အဲ့လိုပြောတန်ချားပြီးတဲ့နောက်မှာတိတ်ဆိတ်စွာနေပြန်တော့ဖြင်းချင်းစွာရှောက်သွားတဲ့ခြေတန်နဲ့တီတိုးပြောတဲ့အတန်ကိုလောင်ပြောင်ပြောင်မှကြားနေတာပါ။မကြမီမှလျောက်ကြီးကမိမိရဲ့လက်ထဲမှာလုံလုံရှိရှိအရာဝတ္ထုနှစ်ခုနဲ့မိကျက်တစ်ခုထည့်ပေးလိုက်တာကိုသိလိုက်ရတာပါ။အဲနောက်ခဏအတွင်းမှာလျောက်ကြီးရဲ့အနားကိုကပ်ပြီးပြည်သူလုံချုံရင်မင်းကြီးအိမ်ဆိုပြောမှတီတိုပြောဆိုလိုက်တာပဲဖြစ်ပါတယ်။အတန်ငယ်ကြတဲ့အခါမှာလဲကျင်းဝါရဲ့အတန်ကဂိုင်းတော်ပါပြီ။ကို့ညာကိုသွားပြောမှစောင့်နေကြ။ရွှေတင်းကားများများရမယ်။ဒါပေမဲ့တပြိုင်နဲ့စင်မသွား။တယောက်ချင်းစင်သွားရမယ်။တကားမှလူကြောက်စောင့်နေတယ်မင်းတို့ကိုတယောက်ချင်းစီလွတ်လိုက်မယ်စကားမပြောနဲ့မိချင်းမချင်းနဲ့ကဲဒါပဲအဲ့လိုပြောလာပါတယ်လျောက်ကီးကမောင်မိုက်ကြီးထဲမှာကိုနေရာနဲ့ကိုထိုင်ပြီးစောင့်နေတော့တကားပေါက်ကတီတိုးပြောပြီးတယောက်စီလွတ်နေတဲ့အတန်ကိုကြားရပြီးတကားက3မိနစ်လောက်မှတစ်ချိန်ပွင့်ပြီးတော့လူတယောက်စီလှုပ်ပြလိုက်တဲ့အချိန်မှာလေကားကနေဆင်းသွားတဲ့သူတွေကလူတွေပြစ်သိပ်ပြီးမိုးနေတဲ့အခန်းကလမ်းပေါ်ကိုရောက်တာနဲ့လေဝအောင်ရှူရှိုက်ရင်တယောက်စီထွက်ခွာသွားကြပါတယ်နောက်ဆုံးမှာလျောက်ကီးမှာတော့တကားပေါက်စီကိုလူတယောက်ခေါ်သွားပြောမှတကားကိုဖွင့်လိုက်တဲ့အချိန်မှာအာကာသမြင်လန်းချင်းပေါ်ကိုရောက်လာပြီးထုံးစံအတိုင်းပဲဦးကားကိုငုပ်ပြောမှရှောက်သွားရလေတော့တယ်လျောက်ကီးကပြောင်းအိုးတွေကိုဖောက်ပြီးနတ်ပူဇော်ပွဲလုပ်နေတဲ့တိုက်ခန်းစီကိုရောက်သွားတယ်အဲ့ဒီတိုက်ခန်းမှာဇာပနာကိစ္စရှိတော့မိသူမဆိုဝင်ထွက်သွားနိုင်ခွင့်ရှိတယ်ဆိုတဲ့အကြောင်းလျောက်ကီးကသိပါတယ်တရုတ်ပြည်မှာမိဘဆွေမျိုးကွယ်လွန်ဖူးတဲ့သူတွေကသမ္မတကိစ္စရှိတဲ့အိမ်ထဲကိုဝင်ပြီးတော့လက်ကြီးပူဇော်ပွဲတွေပါဝင်ပြီးသွားလီသူတွေအတွက်မေတ္တာပို့ကြတာထုံးစံအတိုင်းပဲ။လျောက်ကီးကလေကားကနေတက်လာတဲ့အခါမှာရုပ်ဖက်တရစင်နေကြတဲ့အတန်တွေကကြားရတယ်။ဇပွဲတစ်ခုနီးမှာပူဇော်ခြင်းအခမ်းအနားကိုဆောင်ရွက်လဲရှိပါတယ်။အခြားသောဇပွဲတစ်ခုမှာသွားလီသူရဲ့ရုပ်ပုံတစ်ခုကစီမီခွက်နီးမှာထောင်လဲရှိပြီးတော့တစ်သီးအမျိုးမျိုးနဲ့ကောင်းလုံးကြော်တွေကလည်းစီတန်းလဲရှိနေတာပါ။အဲ့ဒီခန်းထဲမှာလူ20လောက်ရှိပေမဲ့လည်းသူတို့ရဲ့နီးမှာဝင်ထိုင်ပြီးပူဇော်တဲ့လျောက်ကီးကိုမိသူမကူးမဆိုင်ပါဘူး။လျောက်ကီးကတခြားလူမျိုးတွေနဲ့တူထိုင်ပြီးပူဇော်ပြီးတဲ့နောက်အမတ်တမဲထလာခဲ့ပြီးတော့အမိုးပေါ်ဝတ်သက်ပြီးလေကားစီကိုချီးကပ်လာပါတယ်။မိသူများကူးမဆိုင်ပဲရှိတော့လျောက်ကီးကတိုက်ဥကောင်းပေါ်ဝတ်သက်ပြီးစက်ကူမီအိတ်သုံးလုံးထွန်းထားတဲ့တိုက်အပေါ်ကိုရောက်အောင်ရှောက်လာခဲ့တယ်။ဒီတဝိုက်မှာဆောက်အုပ်တွေကနှစ်ထပ်တိုက်တွေနဲ့ပဲခေါမိုးချင်းဆက်ပြောင်းမှညီညာမတက်ရှိနေတဲ့အဖြစ်ကိုစောစောကလေးကလျောက်ကီးကစုံစမ်းထားပြီးပဲဖြစ်ပါတယ်။လျောက်ကီးကစက်ကူမီအိတ်သုံးလုံးထွန်းထားပြီးမိမိတို့စုဝေးခဲ့တဲ့တိုက်ခေါမိုးပေါ်ကိုရောက်တဲ့အခါမှာတနေရာမှာညီဝတ်စွာထိုင်ပြောင်းမှစောင့်မျှော်နေတာပါ။အတန်ကြာတော့မိုးတဖြောက်ဖြောက်ကျလာရကနေတီးထန်စွာရွာသွန်းလေတော့လျောက်ကီးမှာတိုက်ခေါမိုးပေါ်မှာအကာအကွယ်မရှိတဲ့အတွက်မိုးပေါက်တွေကလျောက်ကီးရဲ့ကိုယ်လုံးပေါ်ကိုနေရာလက်မရှိအောင်သုံးဆင်းကြပါတော့တယ်ဒီတော့လျောက်ကီးမှာမိကျစ်ဘူးစွတ်စွတ်ခဲ့ပြီမဲ့လဲအကျန်းစီကြီးပြည့်ချီတော့မယ်လို့စဉ်းစားမိရနဲ့မိကျစ်ဘူးကိုရပ်ပတ်ကိုထိုးသွင်းပြီးအခုအခါကရင်သွေးကိုဘုံအန်ရဲ့ကာကွယ်တဲ့နှီးနဲ့အတူမိကျစ်ဘူးကိုလည်းတိုက်ပုံမဝပုံပြောင်းမှမိုးပေါမထီအောင်ကာစီဖုံးကွယ်ထားပါတယ်လျောက်ကီးဒီကိုလုံးမှာတော့ဆူရွှဲနေတာပါဒါပေမဲ့ဝတ်ဒီအောက်မှာရပ်ပတ်ထဲကိုထိုးသွင်းပြောင်းမှလက်နှစ်ဖက်နဲ့ဖောက်အုပ်ပြီးကာကွယ်တဲ့မိချစ်ဘူးတွေကတော့တစတပေါက်နဲ့ထိမှန်ဆွတ်ဆူခြင်းမရှိပါဘူးဒီတော့တွင်မှာမိုးနဲ့အတူလေးပြားလည်းတိုက်ခတ်လာတော့ရွှေရွှဲနေလဲရှိပါတယ်လ
လျောက်ကင်းရဲ့ကိုလုံးကိုတနားညာသားချက်မရှိဘဲနဲ့တဟူးဟူးမြည်အောင်တိုးဝဲလာတာတွေမှာရေဆူထားတဲ့လျောက်ကီးရဲ့ကိုလုံးကခိုက်ခိုက်တောင်းအချင်းအင်းလာပါတယ်လျောက်ကီးကအဲ့ဒီနေရာကိုဆွတ်လုပြီးအရင်လေကားကနေဆင်းသွားပြောင်းမှဒီဒုက္ခမျိုးလွတ်နိုင်မှာမှန်ပါတယ်ဒါပေမဲ့လျောက်ကီးကဇွဲကောင်းတဲ့သူဖြစ်တော့ထုံးစံအတိုင်းပဲခိုက်ခိုက်တောင်းအောင်ချင်းအင်းကိုဂယုမဆိုင်ပဲမီးချစ်ဘူးစွတ်စုံနေတာကိုတော့ယူဆမိရဲ့အတွက်ခါကုန်းနဲ့ထက်ကုံအောင်ကွေးပြီးလှုပ်ထုံနဲ့ထက်လှုပ်ထုံအောင်ကာကွယ်ပေးပါတယ်။အဲ့လိုဒုက္ခခံပြီးအောင်မနေရပြည့်နောက်မှာမိုးရော်လေးပါရက်စဲသွားတော့အရှက်တောင်ကင်းကနေအနီအောင်မတန်းခင်တနိုင်လောက်လိုမှလျောက်ကြီးရဲ့နားထဲမှာဘုကနေမိသင်တစ်ချက်ကြားလိုက်တယ်ထင်ပြီးတော့အားတက်ပြီးအသင်ကြားတဲ့နေရာကိုမျောကြည့်လိုက်တယ်။ဟုတ်ပြီ။လေးပြန့်အတက်မဲဖြစ်မယ်။ဒူဂူဂူမီယာကနေမိုးချင်းတယ်လိုမျိုးပဲတကြုံကြုံတဝုံဝုံမီဟေးလာတော့လျောက်ကြီးရဲ့တောက်စိတ်ဆိုပြောမှတွေ့ရတာတော့မရှိတဲ့အပြင်ဝမ်းသာခြင်းတွေကြောက်တာရှင်ခုန်လဲရှိနေတာပါအတန်ကတော့ပြင်းပြင်းထန်ထန်ထက်ပြင်းထန်လာပြောမှရက်ွက်ထဲမှာလဲသားသွဲလဲသမီးသွဲလဲနဲ့ပြေလွာကြတာပါခေအော်ခေါညင်ကြတဲ့အတန်တွေနဲ့ပဲပွက်ပွက်စုလဲရှိနေပါတယ်လျောက်ကင်းကမိမိနေရာမှာကုတ်ပြီးထိုင်တော့စောင့်နေသေးတယ်လေးပြန်အုပ်ကြီးလာတာနဲ့တပြိုင်နဲ့တချို့ကလျောက်ကင်းရဲ့ဥကောင်းပေါ်ကနေတဝီဝီဖြတ်တန်းသွားပါတယ်မြို့ကြီးထဲမှာဒီနေရာဟိုနေရာသူရှူတွေကအချက်ပြီးပြောမှညွန့်ပြတဲ့မီနီတွေကလည်းအနှံ့အပြားပေါ်ထွက်နေတာပါအဲ့လိုမီနီနဲ့ချက်ပြီးတဲ့နေရာမျိုးကိုဂျပန်လေးပြန်တွေကထိုးစင်းပြောမှဘုံတွေကိုကျဲချတယ်ဘုံတစ်လုံးချလိုက်တိုင်းမိုးပွက်တဲ့ရန်ရှိတဲ့မီလုံးကြီးကကောင်းကင်ကိုထိုးတက်ပြောမှအုတ်ကနေမီတဲ့အတန်းကြီးနဲ့တူပထဝီမြေကြီးမှလည်းတွတ်တွတ်ခါသွားပါတယ်မီနီနဲ့ချက်ပြီးတဲ့နေရာတွေကိုကျဲချတဲ့ဂျပန်ဘုံတွေကတာမန်ဘုံတွေမှမဟုတ်တိုပီဒိုဘုံတွေဖြစ်ပြီးပထဝီမြေကြီးကိုအခြေမြေကနေကင်လုတ်တယ်လို့မျိုးပဲဒလချာဆိုင်အောင်ကြေကွဲလွင့်စင်သွားပါတယ်အခြေမြေကနေကင်လုတ်တယ်လို့မျိုးပဲကြေကွဲလွင့်စင်ကုန်ပါတော့တယ်လျောက်ကီကစောက်ဆိုင်လေးရှိနေသေးတယ်ဂျပန်လေးပြင်တွေကလည်းကောင်းကင်မှာပတ်ချက်လဲ့ပြောမှပြန်ဝဲရင်အချက်ပြနေတဲ့နေရာတွေမှာဒိုင်ဝင်ထိုးစင်းကြပါတယ်ဘုံတွေကလေးပြင်ကနေလွတ်ချလိုက်တဲ့အတွက်ကြောင့်မလို့တရှိရှိမြည်ပြောမှကြလာတယ်ကွမ်းတုံမြို့ကြီးတစ်မြို့လုံးမှာအောက်ခြေကိုတိုက်အောင်တွတ်တွတ်ခါနေပါတယ်။လျောက်ကီးကတိုက်ခေါမှုအစွန်းကိုတွားသွားပြီးအောက်ကိုငုတ်ကြည့်လိုက်တယ်။အာကာသမြေလန်းခြင်းထဲမှာရှိတဲ့စက်ကူမီအိတ်သုံးလုံးထွန်ပူတဲ့အဲ့ဒီတိုက်ရှင်မှာတရှူတွေကဂျပန်လေးပြင်တွေကိုအရေးကြီးတဲ့နေရာကနေဂျီတောင်မီနီနဲ့ပဲအချက်ပြီးညွန်ပြခဲ့ပြီးတဲ့နောက်အဲ့ဒီတိုက်တွေကိုတယောက်ပြီးတယောက်အရှူရှူနဲ့ဝင်သွားကြတာကိုလျောက်ကီးကမြင်တယ်။နောက်ဆုံးမှတခြားလူတွေထက်ဒုက္ခနဲ့လူတယောက်ကအာကာသမြေလန်းခြင်းတလျှောက်ပြေးလာပြောမှစက်ကူမီအိတ်သုံးလုံးထွန်းဖူးတဲ့တိုက်ရှိကိုရောက်တဲ့အခါမှာအထဲကိုချိုးဝင်လိုက်တဲ့အတွက်ပွဲပြောက်သွားပါတယ်။လျောက်ကြီးကတိုက်ခေါမိုးလေကိုတွားသွားပြီးမိကြီးချောက်ကိုထောင်းထားပြီးတော့မိစာကိုဖုံးထားတဲ့စက်ကူဖုံးကိုစွတ်ခွာပြောမှမတုံမလုံးနှိမ့်သက်နေတဲ့လက်တွေနဲ့မိချစ်ဘူးကိုချစ်ပြီးမိကိုရွှတ်လိုက်ပြီးတဲ့နောက်ချက်ခဏမှရဲရဲနေတဲ့မိချောက်ကတိုက်ခေါမိုးတွေကိုထိန်လင်းသွားတော့လျောက်ကြီးကခေါမိုးတစ်ခုကနေတစ်ခုကိုကူပြေးပါတော့တယ်။နောက်သိမ့်မကြမိပါပဲလျောက်ကီဥကောင်းထက်မှာလေပြင်းကြီးတစည်းပေါ်လာတော့တိုဘီဒိုဘုံဖြုတ်ချလိုက်တဲ့အတန်ကိုလျောက်ကီကကြားရတယ်။လျောက်ကီကတိုက်ခေါမိုးတစ်ခုပေါ်မှာအလျားမောက်ပြောမှနားနှစ်ဖက်ကိုလှည့်နေပိတ်ထားလိုက်တာနဲ့တပြိုင်နက်ကြောက်မဲ့ဖွယ်ရပြေးထန်လာတဲ့ပောက်ကွဲတန်ကြီးပေါ်ထွက်လာပါတယ်။လျောက်ကီကနားနှစ်ဖက်ကိုပိတ်ထားလဲရှိတာနဲ့ပဲဥထိုင်းသွားပြောမှအားလုံးတွေကလည်းပောက်ကွဲထွက်မသက်လေပြင်းဟက်ချင်းခံလိုက်ရပါတယ်တိုက်ခေါမိုးပေါ်ကနေလျောက်ကြီးဆင်းလာတဲ့အခါမှာအာယုံတက်ပြောမှနေထွက်လူနီပါဖြစ်နေပါပြီဂျပန်လေရင်ဘုံတွေကဘရစိတ်ဘရပွားပြိုကွေးကျင်ရင်နဲ့ကွမ်းတုံမြို့ကြီးကိုကြောခိုင်းပြောမှပြန်တန်းလဲရှိသေးပြီးအဝေးကနေတကူကူမြင်နေတဲ့ပန်ကာတန်လေးတွေကိုလျောက်ကြီးကကြားရတယ်အာကာသလမ်းချင်းပေါ်ကိုရောက်တဲ့အခါမှာလျောက်ကြီးကစက်ကူမီအိတ်သုံးလုံးထွန်ဖူးတဲ့အဆောက်အုံရှိကိုချက်တော့နဲ့တွားကြည့်ပါတယ်အာကာသမြင်လန်းပေါ်မှာနက်လစွာသောတွေးကြီးတစ်ခုဖြစ်ပေါ်နေရကနေပဝင်ကျင်းရက်မှာဘူလိနတ်ဆအကျိုးအပက်အစုပ်အပြက်အပိုင်းအစတွေနဲ့ပြည့်နေလဲရှိနေတာပါတွေးရဲ့နှခမ်းမှာတော့ဥကောင်ပြက်တစ်ခုကိုတွေ့ရတော့သွေးတွေစွန်းပီနေတဲ့အတွက်လူကောင်မသေးကွဲပေမဲ့လည်းမျက်စိတစ်ဖက်ဟောက်တင်ကြီးဖြစ်နေတယ်ဆိုတာကိုတော့မြင်နေရတဲ့အတွက်ကြောင့်မလို့ဖန်မျက်လုံးကျွတ်ထွက်သွားတဲ့ကျင်းဝါရဲ့ဥကောင်ဖြစ်တယ်ဆိုတာကိုလျောက်ကြီးကသိရတာအနီးပါမှာလဲအလောင်းတွေအတုံအယုံဖြစ်နေတာကိုလည်းလျောက်ကီးကမြင်ရတယ်။တက္ကသိုလ်ကျောင်းသားကလျောက်ကီးရဲ့အဲ့ဒီအဖြစ်အပျက်တွေကိုကျွန်ုပ်ပြောပြတဲ့အခါမှာတရုတ်ပြည်ကြီးကိုဂျပန်တိုက်တဲ့အချိန်ကကျင်းဝါလူမျိုးပဲရွှေမှတ်တဲ့သူတစ္ဆာဖောက်တွေလည်းရှိပါတယ်။
လျောက်ကီလိုမျိုးပဲတိုင်းပြည်နယ်အမျိုးသားတွေအတွက်စွန့်စွန့်ဆန်းဆန်းဆောင်ရွက်တဲ့သူတွေလည်းအနှမတကပေါ်များတဲ့အကြောင်းနိုင်ကင်းမြို့ကိုကျွန်တော်တို့ရောက်သွားတဲ့အခါမှာလည်းတိုင်းပြည်နယ်အမျိုးသားတွေအတွက်တက်ဆွတ်ကျူပန်းဆောင်ရွက်ခဲ့ပူတဲ့အမျိုးသားအမျိုးသမီးပေါင်းတသိန်းကျော်ကိုချန်ကီရှိတ်အစိုးရကသွေးအင်းနဲ့တပ်ပစ်ပြီးကျင်းတကျင်းနဲ့မှလူပေါင်း340မြုပ်နယ်တကြိုခဲ့တဲ့အာဇာနည်ကုန်းကိုကျွန်ုပ်တို့မြေကြရအောင်မှာဖြစ်တယ်ဆိုတဲ့အကြောင်းတိုင်းပြည်နယ်အမျိုးသားကိုချစ်မြတ်နိုးတဲ့အာဇာနည်တွေကိုကြီးကျူးမြတ်နိုးတဲ့အနေနဲ့အာဇာနည်ကုန်းကကြောက်စရိတ်ခဲတွေစောင့်ခြင်းသွားဖို့အတွက်တတိပေးလိုက်ပါတယ်။နိုင်ကင်းမြို့အာဇာနည်ကုန်းကိုရောက်တော့တက္ကသိုလ်ကျောင်းသားတတိပေးဖူးတဲ့အချိန်ပဲကြောက်စရိတ်ခဲတွေကောက်ယူခဲ့တော့အဲ့ဒါတွေကတာမန်ကြောက်စရိတ်ခဲတွေမဟုတ်ပဲအနီးအညိုအပြာခရမ်းရောင်စသဖြင့်အသွင်းရောင်ပေါင်းစုံရှိကြတော့ယနေ့တိုင်ကျွန်ုပ်စီမှာတရုတ်တသေးနဲ့တင်စီချလေးရှိပါသေးတယ်။ဝုထုလျာတော့တက်လောက်လေးပါပဲရှင်။ဒီဝုထုလျာတော့1954ခုနှစ်နိုဝင်ဘာလမှာထွက်ရှိထားတဲ့သွေးတောက်ရဲ့စာအုပ်ထဲမှာပါဝင်တဲ့ဝုထုကောက်လေးတစ်ပုဒ်ပဲဖြစ်ပါတယ်။အဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။